မင်္ဂလာပါခင်ဗျာ KCC ကွန်ပျူတာသင်တန်းမှချုပ်ဆိုပါရခင်ဗျာကျွန်နာမည်အေမီကျော်ပါကျွန်တော်ဒီနေ့အတွက်မျှဝေပေးမယ့်သင်ခန်းစာကကျွန်တော် KCC ရဲ့ Graphic Design for Business Course Day က Photoshop သင်ခန်းစာလေးတစ်ခုပါကျွန်တော်ပုံဟောင်းလေးတွေကိုဘယ်လိုပြင်မလဲပေါ့နော်အခုဆိုရင်ကျွန်တော်ဒီပုံလေးကGoogle ကနေ download လုပ်ထားတဲ့ပုံလေးပါကျွန်တော်အပြင်မှာဆိုကျွန်တော် scan ဖတ်တယ်ပေါ့နော်ဟိုပုံလေးကြီးကျွန်တော်ပြင်ပြီးတော့ print ထုတ်ဆရာရှိတယ်ဒါဆိုကျွန်တော်ပုံလေးတွေ scan ဖတ်မယ်ဟုတ်ပြီပြီးတော့ရင်ထုတ်တော့မယ်အဲ့ခါမှာပုံလေးဒီမှာတွန့်နေရလေးစောင်းနေရလေးရှိမယ်ပြီးရင်ပြက်နေတဲ့အပိုင်းလေးပါမယ်ပေါ့နော်ဟိုအပြင်ပုံဟောင်းအရင်ချထားရဲဆိုရင်ပုံလေးဒီမှာစီးရီဆုံးနေရလေးရှိမယ်ဒါလေးတွေကိုကျွန်တော်ဘယ်လိုပြင်မလဲဆိုတဲ့သင်ခန်းစာလေးပါနော်အရင်လွယ်ကူပါတယ်ကျွန်တော်အလွယ်ဆုံးတူးလေးကိုတုံးပါမယ်နော် Okay ဒါဆိုရင်ကျွန်တော် lesson လေးစလိုက်အောင်ပါတူးတုံးလဲဆိုကျွန်တော်ပပ်တူးဆိုတာလေးတုံးပါမယ်เนาะဘယ်အနေလဲဆိုရင်ကျွန်တော်ဒီနန်းလေးပေါ့เนาะဒါလေးကိုဖိထားလိုက်မယ်ပြီးရင်ပတ်တူးဆိုတာလေးယူလိုက်ပါမယ်ပြီးမြင်ွယ်လေးနည်းနည်းချက်လိုက်မယ်ပြီးတော့ရင်ကျွန်တော်ဖြတ်ချင်တဲ့အပိုင်းပေါ့เนาะဖြတ်ချင်တဲ့အပိုင်းလေးကိုဖိဆွဲဆက်လက်လေးပေးလိုက်မယ်ယူလီပဲเนาะဒါဆိုရင်ဖိဆွဲလိုက်မယ်โอเคပြီးရင်ဒါလေးကိုလည်းဖိဆွဲလိုက်မယ်ဘူးဆိုရင်ကျွန်တော်မလူချင်တဲ့အပိုင်းနေပြီးကောင်းတဲ့အပိုင်းလေးကနေတော့ပြီးတော့စားထုတ်လိုက်မယ်ဒါလေးပြဆွဲအလေကောင်းနေနော်ကျွန်တော်ဒီအလေကောင်းလေးကိုပြီးပြီးတော့ဆွဲလိုက်မယ်โอเคပြီးတော့နော်ပြီးတော့ space bar လေးပြီးကျွန်တော်အပုံနဲ့ဆွဲပြီးရင်ဒီမလိုတဲ့ပိုင်းလေးဆွဲပြလိုက်မယ်โอเคဒါဆိုရင်ဆွဲပြမယ်ဆွဲပြမယ်ပြီးနယ်လီကောင်းတဲ့ပိုင်းလေးနဲ့အစားထိုးအဓိကကတော့အစားထိုးတာပါပဲနော်ပြီးဆွဲလိုက်မယ်ဒီပိုင်းလေးကိုဖြတ်ချင်တယ်ပြီးဆွဲဟုတ်ပြီနော်ပြီးရင်ဆက်လက်လေးပြီးပြီးဆွဲโอเคနော်ဒါလေးနည်းလေးချုပ်ကြည့်လိုက်မယ်။ဒါဆိုရင်ကျွန်တော်အပေါ်ချမ်းတော့နည်းနည်းလေးရသွားပြီ။အောက်လေးနည်းနည်းဆက်သွားလိုက်မယ်နော်။စပေးပါလေးပြည့်စွယ်။ဒါလေးကိုနည်းနည်းလေးစိတ်ရှိလက်ရှိလေးအသေးစိတ်လေးလိုက်လုပ်ပြအောင်ပါပဲနော်။တခြားတူးတွေတုံးကြရမလို့သေးပါဘူး။တခြားတူးတွေလည်းကျွန်တော်တုံးလို့ရပါတယ်နော်။တခြားအစားထိုးလို့ရတဲ့တူးလေးတွေလည်းမှအများကြီးအချိန်နဲ့လေးမှရှိပါတယ်။ဒီ Heli Brush လေးတွေပေါ့နော်။ Fusura Puff 2လေးတုံးပါပါ။โอเคเนาะだဆိုရင်ကျွန်တော်ဟိုဒီဘက်ပိုင်းလေးတွေကိုလည်းကျွန်တော်အသေးစိတ်လိုက်ပြီးတော့ဆက်လက်ပြီးပြီးတော့အစားထိုးလို့ရပါတယ်ဆက်လက်လေးပြီးပါဆက်လက်လေးပြီးပါဒါဆိုကျွန်တော်မြင်နည်းနည်းမြင်မြန်လေးလုပ်လိုက်ပါမယ်เนาะโอเคဒါဆိုရင်ရသွားပြီပေါ့เนาะโอเคဒါဆိုရင်ကျွန်တော်ပရမအောင်ပုံလေးနဲ့နိုင်ရှင်းချရအောင်โอเคဒါဆိုရင်ဒါလေးကကျွန်တော်တို့မပြင်ခင်တော့ပုံလေးပါဒါလေးကကျွန်တော်တို့ပြင်ပြီးသွားပြီပုံလေးပါโอเคเนาะဒါဆိုရင်ကျွန်တော်အလွယ်ဆုံးတူးလေးကိုသုံးပြီးတော့ကျွန်တော်အလွယ်ဆုံးလေးလေးလည်းပြင်ပြင်တော့ပြင်ပြင်တဲ့နီလန်လေးပါเนาะကျွန်တော်အချိုးရှိမယ်လို့ထင်ပါတယ်ဒီဘရီလေးကအချိုးရှိမယ်လို့ထင်ပါတယ်တကယ်လို့အချိုးရှိတယ်ဆိုရင်အခြားသင်ငယ်ချင်းတွေလည်းအဲတည်အောင်ကျွန်တော်မျှော်ပေးစီလို့ပါတယ်အားလုံးတို့အတွက်ဒီကောင်းလေးတစ်ခုပါလို့ပါတယ်ဒီလိုဗီဒီယိုသင်ခန်းစာလေးနဲ့လေ့ကျင့်သင်ကြားပေးသွားမယ် Graphic Design for Business Course သင်ခန်းစာလေးမျိုးကျွန်တော် online ကနေလေ့လာလို့ရအောင်ရစေရန်အတွက်ကျွန်တော်ဒီလာမယ့် February လ9ရက်နေ့မှာဖွင့်လှစ်သွားမှာပါပရမအောင်ဆုံးဖွင့်လှစ်တဲ့အတန်းလေးဖြစ်ပါတယ်အဲ့တော့ပရမအောင်သင်ကြားမှုထရောက်စေရန်အတွက်ကျွန်တော်ဒီသင်တန်းသားအယောက်20ဦးသာဒီတက်လက်ခံတင်ကြားပေးသွားမှာပါပရမအောင်ဆုံးအနက်နဲ့ကျောင်းသားအယောက်10ဦးအတွက်လည်းဒီတက်အထူးစည်းနှုန်းလေးနဲ့ကျွန်တော်အနိုင်စေရန်ဟိုဒီတန်းစီစဉ်ပေးထားပါတယ်အသေးစိတ်ကိုကျွန်တော်ပရမအောင်ဆုံး comment မှာတွားပြီးတော့လေ့လာနိုင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်မင်္ဂလာရှိသောညချမ်းလေးဖြစ်ပါစေခင်ဗျာ